ဒါရီယာလည်းပဲအကျုံးဝင်ပါတယ်ဒါရီယာဆက်ပြီးတော့ကျွန်တော်တို့တရားမြတ်တမ်းမှုမရသေးတဲ့ကိစ္စတွေပါကျွန်တော်ဆက်ပြီးတော့ကျွန်တော်ပူပေါင်းပြီးတော့တင်သွားဖို့အစီအစဉ်လေးကျွန်တော်တို့ကြာမှာဖြစ်ပါတယ်။ဒါအရောကျွန်တော်နဲ့ဆက်ငါးရည်နေကလုပ်ခဲ့တဲ့မြူသားညီညွတ်ရဲ့အစိုးရ NUG ကစီစဉ်ဆောင်ရွက်နေတယ်လို့ဆိုကြပါတယ်။ဒီလိုမျိုးတရားစွဲဆိုနိုင်ဖို့အတွက် NUG ကချုပ်ဖောက်မှုတွေနဲ့အတူကောင်းကားကစေတနာဝန်ထမ်းဆီယာမန်နှစ်ယောက်ရဲ့အမှုအပါဝင်တိုင်းနာဒေသတွေမှာဖြစ်ခဲ့တဲ့စစ်တပ်ရဲ့လူ့ကွင်ရေးချုပ်ဖောက်မှုတွေကိုတရားစွဲဆိုနိုင်ဖို့အတွက် ပုံများလာတယ်လို့ပြောလို့ရပါတယ်။ဒါဆိုဒီအကျန်းဖက်စစ်ကောင်စီကိုဆန့်ကျင်တဲ့အာဏာသိမ်းတာကိုဆန့်ကျင်တယ်ဆိုတဲ့ဒီနိုင်ငံရေးအရာဒီလှုပ်ရှားမှုပြီးတဲ့အခါကျလို့ရှိရင်ဒါကတော့တူတူပြောင်းချင်းစီရဲ့လူ့ခွင့်ရေးကျင့်သုံးမှုပုံမှန်မှုတူပြီးတော့မှအဖမ်းခံရတယ်ဟိုအချိန်မျိုးအဖမ်းခံရတယ်ကိုယ့်အိမ်မှာနေရင်လည်းပဲအချိန်မျိုးပဲတန်ရမှုနဲ့လာဖမ်းနိုင်တယ်ပေါ့နော်
ကနန္ဒရရကအရန်ကိုများလာတယ်လို့ပြောလို့ရတာပေါ့လေဒါကြောင့်မလို့အာနာမသိခင်ဒုံကအချိန်နဲ့တော့အများကြီးကွာဟမှုရှိပါတယ်စစ်တပ်ကအာနာသိမ်းပြီးတဲ့နောက်မှာပဲရှမ်းပြည်နယ်မြောက်ပိုင်းကုခိုင်မြို့နယ်နန်းဖက်ကမှာအသက်70နှစ်အရွယ်တိလာရှင်တပါးကိုစစ်သားတယောက်ကအာဓမပြုကျင့်ခဲ့တဲ့ဖြစ်စဉ်တစ်ခုလည်းဖြစ်ပွားခဲ့ပါတယ်ဒီဖြစ်စဉ်ကတော့မေလ9ပိုင်းလောက်မှာဖြစ်ခဲ့တာပါအဲ့
ဆိုထားပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့စစ်ကောင်စီတပ်ဘက်ကတရားမျှတမှုရှိရှိနဲ့ဖြေရှင်းအရေးယူပေးတာမျိုးမဟုတ်ပဲနံဘက်ကမှရှိတဲ့ဘုံကြီးကျောင်းတချောင်းမှလာရောက်ပြီးတော့ညှိနှိုင်းပြီးအမှုကိုဖုံးဖိဖို့အတွက်စူးစမ်းခဲ့တာပါမြေပြင်မှာစစ်တပ်ကအမျိုးသမီးတွေကိုစကားအားဖြင့်တော်လကောင်းကိုတိလက်ရောက်အားဖြင့်တော်လကောင်းညီမျိုးစုံတုံးပြီးတော့လိမ်မိုင်းဆိုင်ရာအကြမ်းဖက်မှုတွေကိုအာဏာသိမ်းပြီးတဲ့နောက်မှာဆက်ပြီးတော့လှုပ်ဆောင်နေတယ်လို့အမျိုးသမီးအဖွဲ့တွေကဆိုပါတယ်အထူးသဖြင့်အမျိုးသမီးတွေပေါ့နော်ဒီစီအနာသိမှုတွေကိုမဆန့်ကျင်အောင်သူတို့ချိတ်ချောက်ပြီးတော့ဒီလှုပ်ဆောင်နေတာတွေရှိတယ်ကျူးလွန်နေတာရှိတယ်တချို့ကြတော့ဒီဖန်စီပြီးတဲ့နောက်မှာပေါ့နော်စစ်စေးနေများတာတို့အဲ့ဒါနဲ့ပဲဒီလင်ပိုင်းဆိုင်ရာတွေကိုကျူးလွန်တာတွေအတန်းဖဲတာတွေရှိတယ်ပေါ့နော်နောက်တစ်ခုကြတော့ဒီမတိပဲနဲ့ပေါ့နော်ဟိုအဲ့လိုမျိုးခေါ်သွားပြီးတော့အမျိုးမျိုးပေါ့နော်ဆွတ်ဆွဲတယ်ပေါ့နော်ဘသူတွေနဲ့ချိတ်ဆက်တာလဲဘသူတွေနဲ့အဆက်အသွယ်ရှိလဲဗာညာအဲ့လိုမျိုးဟိုပါဆွတ်ဆွဲပြီးတော့လင်ပိုက်ဆိုင်ရာပါကျူးလွန်တာတွေရှိတယ်ပေါ့နော်အဲ့လိုပုံစံတွေကတော့ကျမတို့သိရတယ်ဒီသတင်းတွေအရရောတချို့ဒီမျိုးသမီးရေးကြမ်းမတန်းသူရေးလုပ်နေတဲ့ဖွဲ့တွေရဲ့အစီအခံမှုတွေရပေါ့နော်ပြောဆိုမှုတွေရဆိုရင်တော့လင်ပိုက်ဆိုင်ရာကြမ်းဖက်မှုတွေကတော့ဒီရှိတယ်ဆိုတာသိရတယ်ပေါ့လေဥပမာဆိုရင်ဒီမိမကိုကိုအဲ့လိုမျိုးပေါ့နော်အရာဝတ္ထုတွေနဲ့ထိုးသွင်းတဲ့ကိစ္စတွေအစလောက်တာတချို့ကကြတော့လဲစိတ်ဓာတ်ရရအောင်မတင်းကြည့်မဲ့ဗာညာချင်းချောက်တာတွေအစပေါ့နော်ဒါမျိုးလေးတွေကတော့ရှိတယ်နောက်မျိုးနှိပ်ဆက်တယ်ဒါတရားတွေကတော့ရှိနေတယ်ဆိုတော့ပြောမယ်ဆိုလို့ရှိရင်အာနာသိမ်းလိုက်တဲ့အချိန်ဖြစ်တော့ဒီဥပဒေရန်တရားတစ်ခုလုံးကဆက်အနာရှင်ဒီရဲ့လက်အောက်မှာရောက်သွားတယ်အကြံဖက်စစ်ကောင်စီရဲ့လက်အောက်မှာရောက်တယ်ပေါ့နော်ဆိုတော့ဒါကြီးကိုနှိမ့်ဆက်ညှဉ်းပန်းတဲ့သူတွေစစ်ကြောရေးမှာပဲတစ်ဖြည်းထောင်ထဲမှာချင်းနှိမ့်ဆက်ညှဉ်းပန်းတဲ့သူတွေကလည်းပဲ
ဒီအကျန်းဖတ်စစ်ကောင်စီရဲ့ဟိုလက်အောက်မှာလုံးလုံးနဲ့သူရဲ့ဖြစ်တဲ့ခါကြတော့ဒီလိုကျွလွန်မှုတွေကျန်းဖတ်မှုတွေကိုဟိုဘယ်လိုကောမဒီတစုံတရာအဖြစ်ပေးအေးအေးယူခံရတဲ့အနေအထားမျိုးမရှိဘဲနဲ့လွတ်လွတ်လပ်လပ်ကိုကျွလွန်ခွင့်ရနေတဲ့အခြေအနေတစ်ခုဖြစ်သွားတယ်ဒါကတော့လက်ရှိအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဖြစ်တဲ့အနေအထားပေါ့နော်။ အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံ WLB အနေနဲ့စစ်ကောင်စီတပ်တွေရဲ့အမျိုးသမီးတွေအပေါ်လိင်အကျန်းဖတ်မှုတွေအများကြီးကျွလွန်တဲ့အထက်ကတချို့အကြောင်းအရာတွေကိုတော့အချက်အလက်တိတိကျကျနဲ့ရရှိထားပြီးစိုးရိမ်ကြောက်ရွံ့မှုတွေကြောင့်မပြောပြကြတဲ့အမျိုးသမီးအရေအတွက်လည်းအများကြီးရှိနေသေးတယ်လို့ပြောပါရယ် စစ်တပ်ကအမျိုးသမီးတွေပေါ်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေကိုဆက်အာဏာမသိမ်းခင်တိုင်းသားဒေသတွေမှာအများဆုံးလှုပ်ဆောင်ခဲ့ကြပေမဲ့အာဏာသိမ်းပြီးတဲ့နောက်မှာတော့တနိုင်ငံလုံးအတိုင်းအတာအထိလှုပ်ဆောင်လာကြတယ်လို့အမျိုးသမီးအဖွဲ့တွေကပြောပါတယ်။ဒါတနိုင်ငံလုံးတိုင်းတာနဲ့ဖြစ်တာပါဆိုတဲ့အခါကျတော့မျိုးပေါ်မှာဆိုလည်းပဲနိုင်ငံကြီးကလှုပ်ရှားတာမျိုးဖြစ်ရင်မျိုးသ
nang ngay ya kuna lo bon no di se ana shin sin san chin lo thang khan de new mi de di po ma chan pha chu pha mu de ya lo ta nang ngan lo tai da ne che che pye pyan go phit ni de da amadan ma sait pu sia kaung de a tai da a ni tha lo le pyo lo ya ba de ဆရာနာသိမ်းပြီးတဲ့နောက်နိုင်ငံအနှံ့မှာစစ်အာဏာရှင်အလိုမရှိကြောင်းဆန္ဒထုတ်ဖော်မှုတွေကြောင့်စစ်ကောင်စီရဲ့ဖမ်းဆီးခြင်းကိုခံရတဲ့လူထုတွေထဲမှာအမျိုးသမီးအတော်များများပါဝင်နေပြီးတော့အဲ့ဒီအမျိုးသမီးတွေကနှီးမျိုးစုံနဲ့လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေကိုခံနေရတယ်လို့ဆိုကြပါတယ်စစ်တပ်ကအမျိုးသမီးတွေပေါ်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေကိုအာဏာမသိမ်းခင်ကစစ်မြေပြင်မှာစစ်ရေးဗျူဟာတစ်ခုစစ်လက်နက်တစ်ခုအပြစ်အသုံးပြုခဲ့ကြကြောင်းအထူးသဖြင့်ကချင်ကရင်ရှမ်းအစရှိတဲ့တိုင်းသားပြည်နယ်တွေနဲ့ရိုဟင်ဂျာလူမှုအတိုင်းဝိုင်းတွေမှာအသုံးပြုခဲ့တာကိုတွေ့ရကြောင်းနော်ဆက်ဆက်ကဆိုပါတယ်အခုဒီဒီအနာသိင်းတဲ့အချိန်မှာဆိုရင်လည်းဖြစ်လာတဲ့အခေကြီးဂဏိပခတ်တွေကြားထဲမှာဆိုရင်လည်းဒီဒီဟာကိုသုံးနေပေါ့နော်ကျွန်မတို့ဒီအထူးတကြီးထောင်ထဲမှာဒီအချုပ်ထဲရောက်တာပြီထောင်ထဲရောက်ပြီအများကြီးရှိတယ်အမျိုးသမီးအများကြီးရှိတယ်ဘလို့ခြေနေနေဖြစ်နေလဲကျွန်မတို့မသိရတာတွေလည်းအများကြီးရှိတယ်ပေါ့နော်ဒီလိုမျိုးချိုးပေါက်ခံနေရတာတွေနဲ့ပတ်သက်ပြီးတော့အေးအေးယူပေးမဲ့ရဲများတွေကလည်းပျက်စီးနေတာကြောင့်ကုသူမဲ့တဲ့အခြေအနေမျိုးမှာဖြစ်နေတယ်လို့ပြောပါရယ်ချိုးပေါက်တဲ့သူတွေကိုယ်တိုင်ကအာဏာပိုင်တွေဖြစ်နေတယ်လို့ဆိုကြပါရယ်ဟိုအရင်တော့ဆိုလို့ရှိရင်တော့တစ်ခုခုဖြစ်လာပြီးကြမ်းပေါက်ဖြစ်လာပြီးဆိုလို့ရှိရင်တိုင်ကြားလို့ရမယ့်နေရာတွေရှိတယ်အာပြီးတော့မှလည်းကုညီပေးမဲ့ဒီရှင်နေတွေပါတယ်နောက်အဖွဲ့စည်းတွေကလည်းပဲအများကြီးပေါ့နော်ဒီအားလုံးဟိုဟိုတမျိုးမဟုတ်တမျိုးပူပေါင်းပြီးတော့မှကုညီပေးလို့ရနိုင်တဲ့အနေအထားတွေအာပလက်ဖောင်းတွေရန်တရားတွေရှိတယ်ဟိုဟိုတရားမျှတမှုတွေကိုနောက်ဆုံးရတဲ့အထိလုပ်ပေးနိုင်တယ်မနိုင်ဘူးဆိုတာဒီကံကဆိုပေမဲ့သူ့မှာဟိုပေါ့အစင်းစင်းပေါ့ဒါအစိုးရရဲ့အောက်မှာဖွဲ့စည်းထားတဲ့အာတရားရေးစနစ်တွေဟာရှိတာ哦အခုကကြတော့အဲ့ဒီတရားရေးစနစ်တွေအကုန်လုံးအကြံဖက်စစ်ကောင်စီရဲ့လောက်မှာဖြစ်တယ်တကယ်တကယ်ဒီလိုကျူးလွန်မှုလုပ်တာကလည်းအကြံဖက်စစ်ကောင်စီကိုယ်တိုင်ကရဖြစ်တယ်နောက်သူရဲ့နောက်လိုက်တွေဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒီချိန်မှာဒီလိုကြမ်းဖက်မှုကိုကြုံရတဲ့အမျိုးသမီးတွေတွေ့ကြတော့တော်တော်လေးကိုဟိုစိတ်ပူစရာကောင်းတဲ့နေထားဖြစ်တယ်သူတို့တခုခုဖြစ်တာပဲဆိုလို့ရှိရင်ကူညီပေးတာပဲဖြစ်ဖြစ်လိုက်ပြီးတော့မှအကောက်အွယ်ပေးတာပဲဖြစ်ဖြစ်ကအရန်ကိုအကန့်အခက်ခဲဖြစ်တယ်လိုက်ပြီးကူပဲလူကိုယ်တိုင်ကလည်းအများကြီးအန္တရာယ်ရှိတာပေါ့နော်နိုင်ငံတကာစီကနေလဲထိရောက်တဲ့ဖိအားပေးမှုတောင်းဆိုပေးမှုတွေလုံလုံလောက်လောက်မရှိဘူးလို့ဆိုကြပါတယ်ဒီချိန်မှာအဖွဲ့အစည်းတွေရဲ့စုဖွဲ့မှုပုံစံတွေလုပ်ငန်းလုပ်တဲ့ပုံစံတွေအစအထဲမှာဆိုရင်အားလုံးလိုလိုကရက်နေရတဲ့မျိုးလည်းဖြစ်တာ哦ဆိုတော့တကယ်ကိုကုကယ်ရမယ့်ဘဝနဲ့အမျိုးသမီးတွေကတော့ဒီမျိုးသမီးခွင့်ရလူခွင့်ရဆုံးရှုံးနေရတယ်အာနိုင်ငံတကာကလည်းဒီအပေါ်မှာလုံလောက်တဲ့ဒီအာဟိုပါတောင်းဆိုမှုတွေတွောဆိုမှုတွေဖိအားပေးမှုတွေကလည်းမရှိတဲ့အနေအထားမှာဖြစ်တယ်ပေါ့နော်ဆိုတော့အဆိုးဆုံးအနေအထားလို့ပြောလို့ရပါတယ်ဒီချိန်ကတော့အာနိုင်ငံတကာတရားခုံရုံးရဲ့ဒီအဲစီရင်စီရင်တဲ့အချက်ကတော်တော်လေးကိုအရေးကြီးလာတယ်။ဆိုတော့ဒီလိုမျိုးလူသားမဆန်တဲ့အမ်မျက်စက်မှုတွေပြီးလို့ရှိရင်ဒီစစ်ရာဇဝတ်မှုချိုးဖောက်တဲ့လူတွေပြီးလို့ရှိရင်ဒီလူအခွင့်အရေးကိုကြည်ကြည်ပြန့်ပြန့်နဲ့ချိုးဖောက်နေတဲ့အမ်လူတွေပေါ့နော်။ဒါတွေကိုနိုင်ငံတကာရဲ့တရားခုံရုံးတွေမှာအမ်တရားစွဲဆိုမှုတွေပြီးလို့ရှိရင်အထက်မှတ်မှုတွေကိုစစ်တည်တည်ချာချာပေါ့နော်။
lúc sau này mà về nông được chơi mà đến lúc nhiều số hóa để áp chế số số ra machine này nó bùa nó số đó khu chỗ mà rồi này ngắm chân này đấy chân này vô chỉ mới số lô xin nhé lần này cái lô xin ai ra à luôn cả lô chân nó lô lô ra đấy số đấy xích chân cả bùa bìa mía là đấy là cho một chỗ mà rồi số yên là cả rồi gì clear bùa nó cái lưu nghe đấy clear đấy lần này xin lô xin bám số lô lô ra đấy bám số tập chân lô ra đấy à na rồi xin đấy số đấy ai đi xích chân về chỉ đó mà chúng ta được đó thì soi nên học nó. Tại sao mà chỉ cái sao cả, nhưng mà bị dễ về phía mình đi đâu cũng, nhưng mà này ngang mà phía tết chỉ nên soi cả đó. Thì anh như thế này ngang thì mà lại cũng sẽ này nè. Ví dụ như cái ba tân này ngang luôn bọn nó, cái ba luôn sai nhà chỉ nên khu mà lại ta cũng sẽ này nè soi ra học chúng ta luôn nhận được rồi bọn nó. Tại sao mà này ngang được cái này? Tôi đổ lý của sáng này rồi bộ đây nâng anh đưa ra tao vui mũ tao vui khám mũ gà rộ dì chì là bộ nó Chà cháu, miêu thamì rì bộ lý máy sáng nhà chăm phá mũ rì nè bì tù rì ô ní miêu dùng nè tập chân nì đè sẽ còn xì chắc có ảm nhàn dùng ảm biết bê dễ dù nàng bì rộ phá ra democracy sẽ có tì sao nàng phụ trọ cú là tâm cả phá rì ạ bà huê nâng anh cả phá xì rì gà cú nhì lâu sáng bê chà bộ miêu thamì phá rì gà trang sù nì chà bà rì xuyên nên anh đang nghe phải nghe gì để xong rồi, cứ sẽ công sự vào nó, anh nói đến hàng này sẽ công sự cố, nên anh đang nghe ở tim mà biểu mồ rồi cố, nhất tâm phụ nghe gì đấy, cái lối xin nghe thì sẽ công sự nghe chú phong này đấy, cái sao đấy, cứ mà biết tâm phụ nó, thì tôi nói nghe chú phong mồ rồi cả, thì sẽ anh nói đến này nó mà về, biết được cái sao đấy mồ, biết xem mà lại sẽ giáo dục mồ chú phong mồ rồi, lúc đó mình xem này thì sẽ giáo được cha giáo dục mồ rồi, nhà ấy tôi chú phong đấy. ชุบเข้าได้อัญญาจิเวสรอกดีมัดตั้งไม่ยาได้ละอัญญาให้สิเดสรอกดีในงานตะกาเยตาวงคันเนี่ยปอเนาะยันเดียตะคู่มาบลูบอมเลยคักไคมามาเนี่ยตาวงอยู่พ่ออั่วอี้จิเดสรอกในงานตะกาลูกเปียวโลษินเลยดีไอ้นี้ชินနိုင်ငံရဲ့အခန်းကဏ္ဍလည်းအရေးကြီးရပေါ့เนาะအထူးဖြစ်ပြောရမယ်ဆိုအာဆီယံပေါ့ဆိုတော့ဒီအာဆီယံနိုင်ငံအန်ဒီရဲ့အရေးယူဆောင်ရွက်မှုတွေက ပြောင်းညံ့နေဆိုလို့ရှိရင်ဒါလက်နက်ကင်ထားတဲ့စစ်ကောင်စီရဲ့အာဏာပေါ့เนาะသူ့ရဲ့အာဏာပါဝါကိုချိုးဖောက်နေဖို့ဆိုတာမလွယ်ဘူး။အများတော့အဖြစ်ဒီအင်ကြီးချင်းနိုင်ငံတွေကတော့စစ် UN level mà số lượng xin là UN Security Council, các bạn cũng là tham gia lông chung với công sự, các ngành đa cả đấy, tôi đề nghị của ý chí đấy, các ngành đa được khuyết để số là đối ra là bao nó, số là những anh ấy cái à, các bạn cũng là tham gia lông chung với công sự, các ngành đa mà đấy, lông chung với này, nhân chay với này lông chung với cô, chỉ cần bây giờ phải xí thà để phải biết để cho trong mồ, nhân chay với này lông chung với cô, chỉ khai là để chắc tân là để cô. Tí tí chá chá, bèm lại bên này cái đuôi phía xin phố lù rè. Khu gà, thì nè ngân gà bù bìom lè, gà bà gù lạ tâm gà bò nó, thì nông châu yế gong xì, yế, ám nhé rèm, bù bìom lè, tù rù yế, mèm bò bò nó, nhé rèm mèm bò ngà, nè ngàn xì đẹp thêm mà, thì tí yông nè rè xà, yế, yế tí chá gà rò, tù lì gù xếp chá xì à gàu nè, nó. Tôi nói thì lông chung yếu của các quê làm hậu bên này, nhìn chân yếu của phố sau này, sẽ làm hậu bên này. Thì lông nhu, yang yang sang sang này bỏ nó, tôi đổ lưu yếu sẽ chân chốc đẹp. Lên là cảnh thái đẹp, sức công sĩ của bố bí áp bí áp nhau mù lâu này đấy. Đó là lưu, lưu bí áp mẹ lưu đá tí ở nền này yếu, nhưng mà nâng đi tù rê, yếu chê nền đức khu nền này yếu, tôi đổ lưu sức mù công sĩ áp chết đấy. Lưu sĩ chất sĩ ác ông lấy sore hàm nó ác ô lô mi hàm sore chin nít cuộc chơi. Raja mô gk sari go, neng nga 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 rock, kai tuyệt chim po. Yay, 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 yay